အားလုံးပဲမင်္ဂလာပါ။ရင်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Facebook ရဲ့ follower ဖွင့်နေကြအောင်ကိုကျွန်တော်အလွယ်ဆုံးနဲ့အများဆုံးပြပြသွားမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ Facebook profile မှာပေါ့ကျွန်တော်တို့follower by နံပါတ်ဘလောက်ဘလောက်ပေါ့ follow by နံပါတ်ဒီနေပေါ့ follower တွေကျွန်တော်တို့ပေါ်နေအောင်လုပ်တဲ့နည်းလေးကိုကျွန်တော်ဒီနေ့ဗီဒီယိုကရှင်းပြပေးသွားမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါကျွန်တော်တို့ဗီဒီယိုလေးကိုစတင်ပြီးတော့ကြည့်လိုက်အောင်ခင်ဗျာ။ကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial video လေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်သမျှ video လေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီ follower ဖွင့်ဖို့အတွက်ကျွန်တော်နဲ့အတူတူ follower setting လေးတွေကိုတစင်ချင်းပေါ့အစားဆုံးလေးကြည့်ပေးပါလို့ကျွန်တော်မြစ်တရရခံရသည်ခင်ဗျာဟုတ်ပြီပြန်အောင်ဆိုကျွန်တော် Facebook application နဲ့ဝင်မယ်ပြီးရင်ကျွန်တော်တို့ဒီမှာပေါ့အချောင်းလေး၃ချောင်းအောက်ဘက်မှာရှိတယ်ချိုဖုန်းတွေကတော့အပေါ်ဘက်မှာရှိပါတယ်ခင်ဗျအားရလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားရင်ကျွန်တော်တို့အောက်ကိုတစ်ချက်ဆင်းပါခင်ဗျဟုတ်ပြီဆင်းပြီးသွားရင်ကျွန်တော်တို့ setting ဆိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်အောက်ကိုတစ်ချက်ဆင်းပေးပါပြီးရင်ကျွန်တော်တို့အမှဒီမှာပေါ့ public post ဆိုတာလေးတွေ့လိမ့်မယ်ခင်ဗျ privacy ဆိုအောက်ကapply post ဟာလေးကိုချက်နေပြီပါဟုတ်ပြီဒီမှာကျွန်တော်တို့အခုချင်းစီချက်ချင်းပြောင်းမယ်ဒီနေရာလေးမှာကျွန်တော် friend ဆိုတဲ့ဟာလေးဖြစ်နေ public ကိုထားပေးလိုက်ပါပြီးတော့မူလေးကြာလိုက်သူက public ပဲထပ်ထားပေးပါခင်ဗျဟုတ်ပြီဒီမှာ public post comment ကိုလည်း public လေးချက်ထားပေးပါခင်ဗျဒါလေးကိုလည်း public profile info လည်း public လေးထားပေးပါ comment ranking လေးကိုလည်း public လေးထားခဲ့ပေးပါခင်ဗျဟုတ်ပြီခင်ဗျဒါတော့တစ်ချက်တစ်စင်းတော့လုံဆောင်ပြီးသွားပါပြီနောက်ထပ်ကျွန်တော်တို့နောက်တစ်ဆင့်နောက်ဆုံးတစ်ဆင့်ကိုလောက်ဆောင်ဖို့ကျွန်တော်တို့ရဲ့ profile picture တွေကိုတစ်ချက်တွားရောက်ပေးပါ profile တွေဝင်ပေးပါချောင်းလေး၃ချောင်းရဲ့ပြီးတော့ message profile ပေါ့အဲ့တော့အားလုံးသိမယ်ထင်ပါတယ်အားနေပေးပါဒီမှာပေါ့ဒီမှာကျွန်တော် follow button ဆိုပြီးပေါ်သေးခင်ဗျဟုတ်ပြီအဲ့ဒီတွေ့ကျွန်တော်တို့လုပ်ဖို့အတွက်ကျွန်တော်တို့ဒီမှာပေါ့အချက်ဆက်လေး30ကိုတစ်ချက်နှိပ်ပေးပါပြီးရင်ကျွန်တော်တို့ဒီမှာပေါ့ active profile လေးကိုတစ်ချက်နှိပ်ပေးပါဟုတ်ပြီမှာ detail ဆိုရင်နေရာ active ကိုတစ်ချက်နှိပ်ပေးပါအတိတ်ကိုနေလိုက်ပြီနေပြီးတော့ကျွန်တော်ဒီမှာဒါကလေးကိုအမှန်လေးချက်ပြပါဦးဒီမှာကျွန်တော်ကတော့အမှန်ချက်ပြသဖြစ်နေတယ်အခုကအမှန်လေးချက်ချက်ပြပါရေမချရသေးဘူးဆိုရင်ပေါ့ဟုတ်ပြီဟုတ်ပြီဒီမှာပေါ့ကျွန်တော် follow by two people ဆိုတာပေါ်နေပါတယ်ခင်ဗျဒါကတော့ကျွန်တော် follower ကျွန်တော်တို့ဖွင့်တဲ့နေလေးအလွယ်ဆုံးနဲ့အမြန်ဆုံးဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ဒီ video လေးနဲ့ပတ်သက်ပြီးတော့တည်ခြင်းတဲ့အကြောင်းအရာကိုလည်းကျွန်တော် video အောက်က comment box မှာမေးထားလို့ရပါတယ်ခင်ဗျဗီဒီယိုနဲ့ပတ်သက်ပြီးတော့အသင်ပြသွားခဲ့ရင်လည်းဖိတ်ပေးကြအောင် okay လို့အောက်ကကွန်မန့်လေးမှာမှန်ပေးကြပါလို့ကျွန်တော်တောင်းဆိုပေးရသည်ခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျဗီဒီယိုလေးကိုကျန်နေသက်တဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါအောင်ခင်ဗျကျေးဇူးများကြီးတင်ပါတယ်အားလုံးကျန်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတော့ပေါ့